ပြင်သစ်တနိုင်ငံလုံးမှာသမဂ္ဂအဖွဲ့စည်းတွေဟာဆန္ဒပြပွဲတွေကိုဒါစင်နဲ့ချီပြီးလှုပ်ဆောင်ခဲ့တာကြောင့်ယထာလေရင်ခီးစင်တွေကိုဖျက်သိမ်းခဲ့ရပြီးကျောင်းတွေနဲ့တခြားပြည်သူဝန်ဆောင်မှုလုပ်ငန်းတွေကိုကြာသပတေးနေ့ကပိတ်ထားခဲ့ပါတယ်။ဒီဆန္ဒပြပွဲတွေဟာပြင်သစ်သမ္မတအီမန်နူရယ်မာကွန်အစိုးရကိုသတိပေးလိုက်တာဖြစ်တယ်လို့ CFDD သမဂ္ဂအထွေထွေအတွင်းရေးမှူးလောရာဘာဂျာက RTL Radio ကိုပြောကြားခဲ့ပါတယ်။Aujourd'hui, nous on est un message de construction, un message positif, un message de développement. ဒီကနေ့ကျွန်တော်တို့မှပြည်သူ့ဘောဆောင်တဲ့အမှားစကားရှိပါတယ်။အကောင်းမြင်တဲ့အမှားစကားရှိပါတယ်။ကျွန်တော်တို့အားလုံးသဘောတူထားတဲ့နိုင်ငံမြေထားပို့ဆောင်ရေးကဏ္ဍရဲ့တိုးတက်မှုတစ်ခုနဲ့ပတ်သက်ပြီးကျွန်တော်တို့အားလုံးသဘောတူညီခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့ဆန္ဒပြကြတာပါ။ယထာတွေဒီစင်းမှမပြေးဆွဲပဲဒပိတ်မောက်တာမဟုတ်ပါဘူး။ဒီဆန္ဒပြပွဲတွေကိုအပြည့်သဘောဆောင်တဲ့အမှားစကားတွေပေးဖို့ဆောင်ရွက်နေတာဖြစ်ပါတယ်။တပတ်ကကြည့်မယ်ဆိုရင်လည်းကျွန်တော်တို့စန္ဒာပြတူတူရဲ့အတံကိုမကြားရင်ဒီလှုပ်ရှားမှုကပြင်းထန်လာပြီးဒပိတ်မောက်ဖို့အထိဖြစ်သွားနိုင်ပြီးတော့ဒီလိုတွေဖြစ်လာရင်ယထာအနည်းငယ်လောက်ကိုတော့ပြေးဆွေးသွားမှာပါပြည်သူဝန်ထမ်းတွေဟာလောက်ခလစာတွေတိုးမြင့်ပေးစေခြင်းကြပြီး2022ခုနှစ်မှာဝန်ထမ်းအလောက်ကိုင်3,200ခန့်ကိုရှော့ချသွားဖို့စီစဉ်ထားတာကိုဆန္ဒပြခဲ့ကြပါတယ်အမျိုးသားမြေထားကုမ္ပဏီ SMCF ဟာအပြိုင်ဆိုင်ရှင်းပြိုင်မှုတွေနဲ့အတူဝေဆောင်မှုတွေကိုဖော်ဆောင်သွားဖို့ရည်ရွယ်ထားတဲ့အစိုးရအစီအစဉ်ကိုပယ်ချခဲ့ပါတယ်။လေးစိတ်အာဏာပိုင်တွေရဲ့ပြောကြားချက်အရပဲရစ်မြို့မှာလေးရင်အဝင်အထွက်ခီးစဉ်30ရာခိုင်နှုန်းကိုဖျက်သိမ်းခဲ့တယ်လို့သိရပါတယ်။ညံနှုံးမြေရထား40ရာခိုင်နှုန်းနဲ့ဒေသဆိုင်ရာရထားတွေတဝက်ခန့်ပြေးဆွဲခဲ့တယ်လို့ SMCF ကပြောကြားခဲ့ပါတယ်။မြေထားသမဂ္ဂဟာဧပြီလကစပြီးတပိတ်မောက်သွားဖို့စီစဉ်ထားပေမဲ့ SNCF မြေထားကုမ္ပဏီဝန်ထမ်းတွေဟာကြာသပတေးနေ့ကသမရမာကွန်ရဲ့ပြုပြင်ပြောင်းလဲမှုတွေကိုစန့်ကျင်တဲ့အစိုးရဝန်ထမ်းတွေရဲ့ဆန္ဒပြပွဲမှာပါဝင်ခဲ့ကြပါတယ်။ Je suis agacé parce que voilà j'ai pris un billet aller-retour pour rentrer sur Toulouse là mon vol est annulé ။ဒီမှာစိတ်ပြည့်မိပါတယ်။ဘာလို့လဲဆိုတော့ Toulouse ကိုပြန်ဖို့အသွားပြန်လက်မဝဲခဲ့ပါတယ်။အခုတော့ကျမရဲ့လေရင်ခီးစင်ကိုဖျက်သိမ်းထားပါတယ်။သူတို့ကျမကိုပြန်ပေးတဲ့တခုတည်းသောရွေးချက်စရာကအမေရိကန်ဒေါ်လာ438ဒေါ်လာလောက်ရှိတဲ့လေရင်လက်မဖြစ်ပါတယ်။ဒီလေရင်လက်မကတည်တဲ့အတိုင်းကျမပုံမှန်ပေးရတာထက်ရှစ်ဆလောက်ပိုပြီးဈေးကြီးပါတယ်။ဒါကကျမဘတ်ဂျက်အတွက်အရန်ကိုများနေပါတယ်။ကျမအိမ်ပြန်ပြီးမနေ့ဖြန်မနေ့အလုပ်သွားဖို့အတွက်ဒီလက်မကိုဝယ်ရုံကလွယ်လို့တခြားရွေးချက်စရာလည်းမရှိဘူး။ဂျူလီယန်ကာဘန်ဟာဥဗားညာပြည်နယ်လိုပြင်သစ်နိုင်ငံမှာရှိတဲ့အသေးငယ်ဆုံးပြည်နယ်ဆိုင်ရာ CGD အလုံသမားသမဂ္ဂအထွေထွေအတွင်းရေးမှူးဖြစ်ပြီးဆန္ဒပြသူတွေရဲ့အသံကိုမကြားရင်ဒီလှုပ်ရှားမှုကပြင်းထန်လာပြီးဒပိတ်မောက်ဖို့အထိဖြစ်သွားနိုင်တယ်လို့ဒီလိုတွေဖြစ်လာရင်ယထာနိုင်ငံလောက်ကသာပြေးဆွဲသွားမှာဖြစ်တယ်လို့ပြောပါတယ်ပဲရစ်မက်ထရိုမြောက်ယထာဟာကြာသပတေးနေ့ကပုံမှန်အတိုင်းပြေးဆွဲပြီးခဲ့ပြီးတချို့ကျောင်းတွေနဲ့မူဂျိုကလေးတိုင်းကျောင်းတွေကိုပိတ်ထားခဲ့ပါတယ်